တာကိုဟိုဆုံးပါသွားတဲ့အချိန်အားစပြီးတလားတစ်ချိန်အလူလေးတွေလုတ်ပြစ်ပါတယ်ဒီလားကတော့တစ်နှစ်နဲ့6လပြည့်လေးကိုမှတ်မှတ်ရရလေးလုတ်ပြစ်ပါတယ်နောက်ဥမြတ္တာရဲ့ဟိုအဖိုးဥမြတ္တာရဲ့အဖွားဥမြတ္တာအဖေအမေနဲ့ဥမြတ္တာညီမတွေအတွက်ပါစုပေါင်းပြီးတော့လှူပြစ်ခြင်းဖြစ်ပါတယ်အခုဒီကြောင်းမှာဆိုရင်ဆရာလေးတွေကို180ကိုနေစွန်ကတ်မယ်နဝကာမအလူတော်ငွေလူမယ်နောက်သာဝရလျှက်စင်ပြီးပရိသပင်လေးလူမယ်ဥမြတ္တာအလင်းရောင်အရန်သဘောကြတာသူကအိမ်မာနေရင်လည်းမှောင်တာမကြိုက်ဘူးအမြဲတမ်းမီးတွေဖွင့်တာမီးတွေဖွင့်တာအဲ့လိုပြောတော့မှစိတ်ကူးလေးပေါက်လာလို့ဒီမှာလျှက်စင်ပြီးကိုသာဝရလူလို့ရတယ်တဲ့အဲ့ဒါလေးပါလှူပြစ်ပါတယမြေတာကိုဟိုဆုံးပါသွားတဲ့အချိန်အားစပြီးတလားတစ်ချိန်အလူလေးတွေလုတ်ပြပါတယ်ဒီလားကတော့တစ်နှစ်နဲ့6လပြည့်လေးကိုမှတ်မှတ်ရရလေးလုတ်ပြပါတယ်နောက်ဥမြတာရဲ့ဟိုအဖိုးဥမြတာရဲ့အဖွားဥမြတာအဖေအမေနဲ့ဥမြတာညီမတွေအတွက်ပါစုပေါင်းပြီးတော့လှူပြခြင်းဖြစ်ပါတယ်ဟုတ်ကဲ့လားရှင်ကြောင်းလေးကိုချက်ပြတဲ့အကြောင်းနဲ့ဒီနေ့ဒီလားရှင်ကလည်းပါအောင်ဆောင်ကတ်ပါတယ်တိလာရှင်ကြောင်းလေးရွေးချယ်ပြစ်ကတာကဥမြတာတို့အဖိုးအဖွားအဖေအမေလက်ထက်ထဲရဒီတိလာရှင်ကြောင်းလေးကိုကိုးကွယ်ခဲ့ပါတယ်။အိမ်ရှင်းမှလည်းရှိတယ်တိလာရှင်ကြောင်းလေးဖြစ်ပါတယ်။ဟိုရွေးချယ်ပြစ်တာကတော့ဒါအမှတ်မရရလေးလှူခြင်းလို့ပါတိလာရှင်အပါ180ရှိပါတယ်ရှင်။ဟုတ်ကဲ့ပါ။ဒီလည်းပြောရောပြည့်ရတာတစ်နည်း6လပြည့်ပြီဆိုတော့ဒါကတော့ကျွန်တော်ကျွန်တော်တို့ကတော့မေမေပြောသလိုပဲတလားတစ်ခါပုံမှန်တော့အလိုရတော့လုပ်ဖြစ်ပါတယ်။ကျေတူတူရရောမဟုတ်ပါဘူးဒီနေ့လည်းအဲ့လိုမျိုးအလူလေးတစ်ခုထုတ်တာပါပဲဒါပေမဲ့ခုနမမေပြောလို့ပေါ့နော်ဖေဖေရဲ့အမေဖေဖေရဲ့အဖေပေါ့နော်အကုန်လုံးပေါင်းပြီးတော့ရှိတဲ့ဝင်လေးတွေစုကြတယ်စုပြီးတော့ရှေ့တစ်ခေါက်တုန်းကအမေကမလုပ်လိုက်ရအောင်အရာကြီးရှိရှိတဲ့အတွက်ဒီတစ်ခေါက်မှာအမေဒါလေးလှုပ်ရှင်လဲဆိုတော့ဆိုပြီးတော့ရည်ရည်လိုက်တာပေါ့ပုံမှန်အဖေကတော့တလတစ်ခါတော့ပုံမှန်ကိုတက်ကြီးကိုယ်တည်းကြာမြောင်ကြောင်းတိုင်းမှာတလားတကတလားတကပုံမှန်ဆုံးကတ်တယ်ပုံမှန်သွားလို့ပဲအဲဒီနေ့ကတော့ဒါကတော့တနည်းနဲ့6လပြည့်မှာမင်းမေကလူလုံးချင်တဲ့စိတ်ကြီးပေါ်လာတာဖြစ်တဲ့အတွက်ပြောဒီကလက်ရှင်ကြောင်းကလည်းကျွန်တော်တို့ဒီစမ်းကြောင်းဖေဖေကကျွန်တော်သားလည်းပြောလို့ရတော့နော်စမ်းကြောင်းမှာနေခဲ့တာအချင်းတို့ချခဲ့ပြီးတော့အဲငယ်စဉ်တည်းကနေခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ကလည်းဒီငယ်စဉ်တည်းကဒီမှာပဲနေခဲ့ရတယ်နေခဲ့တာဆိုတော့ဒီအိမ်ရှိမှာပဲတိလက်ရှင်ကြောင်းရှိတဲ့အတွက်အရင်တော့လည်းလူခဲ့တာရှိတယ်ဆိုတော့ခုတခါအဲ့ဒါလူလိုက်လူတဲ့တဘောပါလေဗျာဟုတ်ကဲ့ပါဒါပြည့်အတွက်ကြတော့ဒါဒီစည်းမှုတွေတော့ပြည့်တဲ့ခါပါတော့လူလေးစဉ်းစားပြီးသူကိုဖြစ်တာရှိတယ်ပါတလားတစ်ချိန်ပေါ့ဟိုဥမြတ္တရအလှလူရင်တဘောကြတယ်မကလည်းအဲ့လိုဘာသာတရားကိုအမြဲတမ်းတပ်ဝင်ယုံကြည်တဲ့နောက်အမြဲတမ်းအလှလုပ်တယ်ဥမြတ္တရှိတဲ့ကမကဘကိုးမှလည်းသွားလှူတယ်ကြံတဲ့ဒီပြည့်ဖုံးချောင်းနေအကုန်လှူရင်သူအမြဲတမ်းလိုက်တယ်အားကြောင့်မမကဟိုဥမြတာအလှလှူတာဝါသနာပါတယ်နောက်ဟိုမမတို့ဘာသာတရားကိုယုံကြည်တဲ့အနေနဲ့ဟိုဥမြတာလှူခြင်းတဲ့အဥ္စာလေးတွေအမြဲတမ်းလှူပေးပြတယ်ဒီဒီလရှင်ချောင်းမှာဟိုးအရင်ငငယ်လေးတွေကအဖိုးအဖွားအဖေအမေညီကိုမောင်နှမတွေလက်ထက်တရားလှူခဲ့တဲ့ချောင်းမှုလို့ဒီချောင်းလေးကိုရွေးချယ်လိုက်တာပါဟုတ်အခုဒီချောင်းမှာဆိုရင်ဆရာလေးတွေကို180ကိုနေစွန်ကတ်မယ်နဝကာမအလှတော်ငွေလှူမယ်နောက်သာဝရလျှက်စင်ပြီးပရိသပင်လေးလှူမယ်ဥမြတာအလင်းရောင်အရန်သဘောကြတာသူကအိမ်မာနေရင်လည်းမှောင်တာမကြိုက်ဘူးအမြဲတမ်းမီးတွေဖွင့်တာမီးတွေဖွင့်တာအဲ့လိုပြောတော့မှစိတ်ကူးလေးပေါက်လာလို့ဒီမှာလျှက်စင်ပြီးကိုသာဝရလှူလို့ရတယ်တဲ့အဲ့ဒါလေးပါလှူပြစ်ပါတယ်ဟုတ်ကဲ့ပါဒီရောကျွန်တော်ကတော့လက်ရှိမှာကလုံးနေတဲ့ຢာတစ်ခုကတော့ကျွန်တော်တို့ဂျလန်းကျွန်းမှာပေါ့နော်ဂျလန်းကျွန်းမှာစီးရီတည်နေပါတယ်ကျွန်တော်တို့ဒီကော့တောင်းနေပြီးတော့ခရဏာကြီးဆက်လေးနဲ့သွားပါတော့ဆက်လုံးမျိုးတွေရှိတဲ့ဂျလန်းကျွန်းအဲ့ဒီမှာစေဒီတဲနေတာဖြစ်တဲ့အတွက်ဖေဖေအတွက်ပေါ့နော်အဲ့ဒီမှာတလတစ်ခါတော့ပုံမှန်ရည်စူးလှူပါတယ်ဒီစေဒီတဲတဲ့တွေကိုထည့်ပါတယ်ထည့်ပြီးဒီစေဒီမှာလည်းဖေဖေအတွက်တစ်ခုပေါ့နော်ကျွန်တော်တို့စဉ်းစားထားတဲ့အရာတော့ရှိပါတယ်အဲ့ဒီအတွက်လည်းပုံမှန်အဖြစ်ကတော့တလတစ်ခါမေမေကလည်းလှူပဲကျွန်တော်ကလည်းရောက်တဲ့နေရာတိုင်းကိုပေါ့ရောက်တဲ့နေရာတိုင်းကိုရည်စူးပြီးတော့အလှူတန်းတော့လုပ်ဖြစ်ပါတယ်ဟုတ်
ဒီလိုနှစ်ရက်နေဆိုရင်မကဟိုဥမြတာအတွက်လှူပြစ်တယ်လို့မဥမြတာမရှိတဲ့ကမေတ္တာရေးခရုဆိုပြီးတော့ group လေးတစ်ခုဖွဲ့ဖြစ်ပါတယ်ဒီလဆိုရင်တစ်နှစ်ပြည့်သွားပြီလစဉ်လာတိုင်းပေါ့နော်မတူညီတဲ့နေရာလေးတွေဖုန်းကြီးเจ้าနေပါမယ်မိမမယ်ကလေးတွေပါတယ်ဒီလရှင်เจ้าနေပါတယ်ဒီလဆိုရင်ခိုင်နှင်းဝေစီမှာတတ်လှူမှာပါလစဉ်လာတိုင်းတလားတစ်ချိန်လေးကတော့အမမေတ္တာရေးဆိုပြီးတော့ဥမြတာမရှိတဲ့က group လေးဖွဲ့ထားတယ်မတို့ဖွဲ့မှာဆိုရင်တကယ်ချင်းအယောက်30ပါတယ်ဘယ်ရွေးဘယ်များမဟုတ်ဘူးပေါ့နော်ပတ်စံဘလောက်ရမဟုတ်ဘူးအကုန်လုံးစုပေါင်းပြီးလှူပြစ်တာလေးလည်းလစဉ်လာတိုင်းအလှူလေးရှိပါတယ်10ရက်နေဆိုမတို့ခိုင်နှင်းဝေမှာတတ်လှူမှာပါအဲ့ဒါမေတ္တာရဲ့ကံလို့ကြာတော့ပေါ့ဘလိုလေးပေါ့ပုံမှန်ပေါ့ဒီပဲနေရာမျိုးကိုရွေးချယ်လို့ပါလားမကလာစင်လာတိုင်းမပဲရွေးချယ်တာပေါ့မတူညီတဲ့နေရာလေးပေါ့ဒီလမှာဟိုတီလာရှင်ကျောင်းဆိုရင်နောက်လာဆိုခုံကြီးကျောင်းနောက်လာဆိုမိဘမဲ့ကလေးတွေနောက်လိုအပ်နေတဲ့နေရာလေးတွေအကုန်လုံးလှူဖို့မှစဉ်းစားထားပါတယ်အခုဒီလာဆိုခိုင်မင်းဝေနောက်လာဆိုမကပကိုးဘက်မှာမိဘမဲ့ကလေးကျောင်းရှိတယ်အဲ့ဒီကျောင်းမှာဟိုကိုရင်ဝတ်ချင်တဲ့ကလေးတွေကိုမဝတ်ပေးမှာပေါ့မတို့ရဲ့ဟိုလူငွေရတဲ့အတိုင်းအတာလေးတစ်ခုနဲ့ပေါ့နော်အဲ့လိုမျိုးတွေမှလှူပါတယ်ဟုတ်ကဲ့ပါတတိုင်းတနိုင်လေးပေါ့ဟုတ်ကဲ့ပါမိတာကိုချစ်တဲ့ပရိသတ်တွေအခုချိန်ဒီအမားတို့မိသားစုလေးကိုဝမ်းရံပေးတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကျွန်တော်လည်းအများကြီးကျေးဇူးအများကြီးတင်ပါတယ်ခုလိုပြပြအပေးကြတဲ့မိသားစုတွေရောပြပြနဲ့ပတ်သက်ပြီးကျွန်တော်တို့မိသားစုကိုအပေးကြတဲ့ပရိသတ်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်